လပီယောနောက်ထပ်တင်ဆက်ပေးချင်တာသတင်းအကြောင်းတစ်ခုကကြတော့ဒီတရုတ်နိုင်ငံရဲ့ဒီထုတ်တဲ့ပေါ့နော်နှုတ်မုံနေနဲ့ဆိုင်တဲ့သတင်းအကြောင်းရပါကလေးနှုတ်မုံနေနဲ့ဒီအာဟာရဖြည့်စွက်စာတွေအတွက်ကိုဆိုရင်စီမင်းအစ်စ်တွေဒါတွေကိုတရုတ်ကနေထုတ်ပြန်ခဲ့တယ်ဆိုတဲ့သတင်းအကြောင်းရပါဒီကလေးအာဟာရမုံနဲ့ဖြည့်စွက်စာတွေနဲ့ပတ်သက်ပြီးတော့တင်းကျပ်တဲ့စီမင်းအစ်စ်တွေဒါတွေကိုဆိုရင်ဒီတရုတ်ကပေါ့နော်အစားအသောက်နဲ့ဆေးဝါးကုကဲမှုဦးစီးဌာနကနေပြီးတော့ထပ်မံထုတ်ပြန်လိုက်တယ်ဆိုပြီးသိရပါတယ်စီမင်းအစ်စ်တွေအရာအာဟာရမုံနဲ့ဖြည့်စွက်စာထုတ်လုပ်သူတွေအနေနဲ့ကသူတို့ထုတ်ကုန်တွေရောင်းချဖို့လုံလောက်တဲ့ပေါ့နော်ဒီရောင်းချခွင့်နဲ့မှတ်ပုံတင်ဖို့လိုအပ်မှာလည်းပဲဖြစ်ပါတယ်ခင်ဗျဟုတ်ပါတယ်ဒီလိုမျိုးဒီစီမင်းအစ်စ်တွေထုတ်ရတာကတော့ကလေးငယ်6ဦးနဲ့နောက်ထပ်ထောင်ထဲရှိတဲ့ကလေးငယ်တွေကိုနေမကောင်းဖြစ်စေခဲ့တဲ့ကလေးနှုတ်မုတ်တွေမှာမဲလ်ဘင်းထပ်ပါဝင်မှုဖြစ်ရဖြစ်ခဲ့ပြီးနောက်မှာနှုတ်မုတ်နဲ့ဖြည့်စွက်စာအရေးအသွေးကတော့တရုတ်နိုင်ငံမှာလုံလောက်ကိုပဲအမှားမခံတဲ့အခြေအနေတစ်ခုအဖြစ်သတ်မှတ်ထားတာပါသုံးဆွဲသူတွေအနေနဲ့ကလည်းတရုတ်နိုင်ငံလို့နှုတ်မုတ်တွေကိုသတိထားလာတယ်ဆိုတာကတော့တရုတ်နိုင်ငံထဲမှာတခြားနိုင်ငံသားဖြစ်နှုတ်မုတ်တွေကိုနာမည်ရလာစေဖို့လည်းဖြစ်သွားပါတယ်ဟုတ်ပါတယ်အခုဆိုရင်ဒီတက်မှတ်တဲ့ပေါ်တော့စီမင်းအစ်စ်တွေကပြည်ရင်းပြည်ပါကနှုံမုံနဲ့ဖြည့်ဆွက်စာထုတ်လုပ်တဲ့သူတွေသူတို့တွေအားဆိုရင်သူတို့ရဲ့ထုတ်ကုန်တွေကိုတရုတ်နိုင်ငံမှာရောင်းချနိုင်ဖို့အတွက်ကိုခုနကဒီတရုတ်နိုင်ငံရဲ့ပေါ်တော့အစားအသောက်နဲ့ဆေးဝါးကုတ်ကဲမှုဦးစီးဌာနမှာမှတ်ပုံတင်ရမှာလည်းပဲဖြစ်ပါတယ်ပြည်ပါကုန်ချမ်းသုံးမယ်ဆိုရင်လည်းပဲကုန်ချမ်းတွေကိုတိတိကျကျဖော်ပြရမှာလည်းပဲဖြစ်ပါတယ်ဒါအပြင်ဆိုရင်ဒီဥနောက်ကိုပေါ်တော့အကျိုးပြုတဲ့ကိုခံစွမ်းအားမြင့်တင်ပေးတယ်ဆိုတာနဲ့ဥလန်းချောင်းပေါ်တော့ဒါရီကိုဆိုရင်တိုးတက်စေတယ်စတဲ့ကျမတို့ဆိုင်တဲ့ဒီအညွှန်းစာသားတွေဒါရီကိုဆိုလို့ရှိရင်ဒီထုတ်ကုန်တွေမှာရိုင်းနေဖော်ပြထားတာကိုလည်းပဲဒါစီမင်းအစ်စ်တွေကတားမြစ်ထားတယ်ဆိုပြီးတော့သိရပါတယ်ပြီးခဲ့တဲ့လတုန်းကတရုတ်ရဲတပ်ဖွဲ့ဟာဒီကလေးတွေရဲ့ပေါ်တော့ဖြည့်စွက်စာအထုတွေထုတ်လို့ရောင်းချမှုနဲ့လူကိုဦးကိုလည်းပဲဖမ်းဆီးခဲ့တယ်ဆိုပြီးတော့လည်းပဲသိရပါတယ်ခင်ဗျဟုတ်ပါတယ်ဒါကတော့ကလေးနှုတ်မုံနဲ့အာဟာရဖြည့်စွက်စာတွေနဲ့ပတ်သက်ပြီးစီမင်းအစ်စ်တွေတရုတ်နိုင်ငံမှာထုတ်ပြန်ခဲ့တဲ့အကြောင်းအရာပဲဖြစ်ပါတယ်